ပရိသတ်များအားလုံးမင်္ဂလာပါမန်လေးကမိုင်ဖန်တယောက်ဖြစ်တဲ့မင်းသမီးလေးမှုသခင်အရှင်လေးတဘုတ်ကလည်းအခုဆိုအွန်လိုင်းပေါ်မှာလူကြိုက်များနေတာကိုတွေ့ရပါတယ်မင်းသမီးလေးကမန်ယူရဲ့အမခံဖန်တယောက်ပါအခုလည်းမှုသခင်ကသူ့လိုပဲမန်ယူပရိသတ်တယောက်ရဲ့စာချုပ်လေးကိုသိချင်းဖြစ်ဖန်တီးထားတာပါ မကြခင်စတင်တော့မယ်ပရီးမီးယားလိဂ်ပွဲစဉ်အကြိုအနေနဲ့မန်ယူအသင်းပရိသတ်တွေအားတက်စီမဲ့ရက်ချင်းလေးကိုဘယ်လိုတွေတောင်ဆူထားလဲဆိုတာကိုကြည့်လိုက်ပါအောင်ဗျာကဲပရိသတ်တွေကမန်ယူဖန်နေအားမငယ်ရလေအောင်တချင်းလေးကိုနားထောင်ကြည့်လိုက်ပါအောင်ဗျာအားလုံးကိုကျေးဇူးများကြီးတင်ပါတယ်ဗျာအဲ့ကောင်မလေးတဘောချတော့လေအခုမှမဟုတ်တွေ့ရသူမှန်ထားတဲ့အတိုင်းမှုဆိုပြမယ်နော်အပြော်ပေါ့ တရွာလုံးမှာရွာဆော်ပဲမန်ယူထက်ကမသာပေါ့မယ်လေသမားမှာလာမော်နဲ့စကောတန်ဖန်နဲ့ဘာတော်လဲဘာတော်တော်ငါစောက်ယူဆိုင်ဘူးငါဘူးဆိုင်တာမန်ယူပဲလာမယ်ပွဲတွေဖန်ရှုကံပြားလိမ့်မယ်အမှန်ကန်ပဲ I love you